ဒီနေ့ဂျွန်လ20ရက်နေ့မှာဒီ lesson အသစ်တစ်ခုတွားရအောင်နော်အဲ့တော့ screen ကို share လိုက်မယ်lesson အဟောင်းနေလိုက်ပြီးလုပ်ဖြစ်တဲ့ထင်ပါနော်ဒီဘက်ကတော့ week 3 class 1ကိုတွား number formatting ဆိုတဲ့သင်ခန်းစာဖြစ်ပါတယ်အဲ့ထက်မှာအဲဒီဒီ file စီလည်းပေးထားပါတယ်အဲဒီတိုင်းကတိတ်မကောင်းဘူးသူနည်းနည်းလေးစိတ်ရှည်လက်ရှည်လေးလုပ်ရအောင်နော်Excel ကိုလည်းဖွင့်ထားလိုက်အောင်ကဲတို့ line လုပ်နေရင်လည်းနော်အခုဆရာဥပမာလေးတစ်ခုပေးအောင်နော် A B C D ပဲထိလဲ H I J K ထိနော်ဆိုကြပါစို့1 2 3 4 5 6 9 8ဆိုတော့ရိုက်လိုက်မယ်နော်ဒီ cell တွေဘယ်နှခုလဲ2 4 6 8 7ခုထဲမှာအဲ့တော့ control enter နှိပ်လိုက်ရင်ရမယ်နော်1 2 3 4 5 6 7 8 control နဲ့ enter နဲ့အဲ့ဆိုရင်ဒီကွက်ချင်းလိုက်ရိုက်စရာမလိုတော့ဘူးနော်သူ select လုပ်ထားတဲ့ cell တွေအားလုံးထဲမှာတန်ဖိုးကဝင်သွားမယ်ဟုတ်ပြီနော်တန်ဖိုးတွေအားလုံးတူးနေတယ်နော်โอเคဒီဘက်အဝိုင်းလေတာရက်သွားပြီတစ်ဖက်ကရက်သွားပြီတစ်ဖက်ကမရက်သေးဘူးနော်အဲ့တော့ဟုတ်ပြီဒီဘက်လုံနေတော့ဆက်ပြောအောင် Hello Can you hear me Yes Okay Okay အဲ့တော့ခုနကတို့လုပ်တဲ့ A ကနေ A1 ကနေ K1 အထိနော်တွေ့ပါရလောက်ထားလဲကိန်းကဏ္ဍနေရိုက်ထည့်ထားနော်အားလုံးတူးနေတယ်နော်အခုအချိန်နေမှာအားလုံးတူးနေတယ်ဒါမဲ့ဆရာတစ်ခုလုပ်လိုက်မယ်Hello ဆရာ Yeah screen မ share ရဘူးလား Screen မတွေ့ရ Okay okay sorry ခုန line ပြတ်သွားလို့ screen share ပြတ်သွားAlright ဒီခုတွေ့ရမှာထင်တယ်ဒီမှာ A1 D1 စအပြင် K1 အထိအားလုံးတူးနေတယ်ဟမ်ဆရာတစ်ခုလုပ်လိုက်မယ်အဲ့ခါကျရင်တော့မတူဘူးလို့ထင်ရလိမ့်မယ်နော် A1 အတိုင်းထားမယ်အခုတို့ခေါင်းနေရပါလေ formatting numbers နော်အဲ့တော့ formatting numbers ကဘာမှရှိလဲဒီ home tab ထဲမှာ number ဆိုတဲ့ group ထဲမှာဒါတွေက number format နဲ့ဆိုင်တယ်အခုလောလောဆယ် general အားလုံးက general ဖြစ်နေတယ်နော်ဒီ cell တွေအားလုံးက general ဖြစ်နေတယ်အဲ့ထဲမှာ B1 ကိုတို့ general မလုပ်ဘဲနဲ့ number လို့ပြောင်းကြည့်အောင်နည်းနည်းထူးခြားပါတယ်ဒသမ3.3ဆိုရင်တိုးလာတယ်ဒီကောင်ကိုနောက်တစ်ခုပြောင်းအောင် currency လို့ပြောင်းအောင်သူလည်းနည်းနည်းထူးခြားလာတယ်အရှိမဒေါ်လာတင်နေတာပြင်ခေါ်မာလေးတွေသုံးလုံးတွဲပေါ်လာတယ်နော်အားလား accounting ဆိုလည်းနည်းနည်းထူးခြားလာတယ် short day ဆိုရင်ဒါကဘာဖြစ်သွားလဲမဆန်းတော့ဘူးcurrency ကပဲမဆန်းတော့ဘယ်လိုလုပ်တော့မလဲဒါတော့မဟုတ်တော့ဘူးเนาะအဲ့လောက်ကျေမှတော့မဟုတ်တော့ဘူးဟုတ်ပြီ short day long day လည်းမရဘူး time လည်းမရဘူး percentage အဲ့တော့စာနောက်ပြန်ပြောင်းအောင်မယ် fraction scientific အောက်မှာပါရှိသေးတယ် tax okay အဘိရှာရိုက်တဲ့နံပါတ်တွေနည်းနည်းများလုံးသွားတယ်အဲ့တော့အားလုံးကို select လုပ်ပြီးတော့ဗာပြန်ပြောင်းအောင်မယ်1 2 3 4 5လို့ပဲပြောင်းလိုက်မယ်နော်အားပြီ1 2 3 4 5လို့ပြောင်းလိုက်တယ်အဲ့တော့အားလုံးကတော့1 2 3 4 5လို့ပြောင်းသွားတယ်နော်ဒါမဲ့ဒါလည်းကြည့်လိုက်ပါဦး date ကဘာဖြစ်လဲ1 2 3 4 5ကိုသူကဘယ်လိုယူလိုက်လဲ10လပိုင်း18ရက်1933ရယ်နော်
ဒါလည်းအတိုင်းပဲ short date long date ဒါကြတော့ time ပါ12နာရီတဲ့နော်1 2 3 4 5ဟုတ်လားရာခိုင်နှုန်းကလည်းဒါမျိုးဖြစ်နေတယ်ဒါ scientific အဲ့တော့သဘောပေါက်မလားမသိနော်သူဘာပဲလုပ်လိုက်လဲတန်ဖိုးတွေအားလုံးတူနေတာကိုရိုက်ထည့်တယ်ဒါမဲ့လည်းသူဘာပြောင်းလိုက်လဲ number format လေးပဲပြောင်းလိုက်တယ်အသေးပဲမျိုးမျိုးဖြစ်သွားတာနော်ကဲတို့အားလုံးကို general အဖြစ်ပြန်ပြောင်းရအောင် general အဖြစ်ပြန်ပြောင်းလိုက်တယ်ဒီကောက်ပါပြန်ဖြစ်သွားတယ်1 2 3 4 5ဆိုပြီးပြန်တူသွားတယ်နော်အဲ့တော့ Excel မှာအဲ့မှာထူးခြားချက်လေးတစ်ခုရှိတယ် Word မှာဒါမျိုးမရှိဘူးနော် Excel မှာကိုရိုက်လိုက်တဲ့ number တွေကိုနောက် format တွေပြောင်းလို့ရတယ်နော် format ပြောင်းလိုက်လို့ရှိရင်ပုံစံလေးတစ်မျိုးဖြစ်သွားတယ်ဒီခါလေးကျရင် original နဲ့တော့လုံးဝမတူတော့ဘူးလို့ထင်ရတယ်နော်ဒါပေမဲ့သူ့ကိုဟာလာ general ပြန်ပြောင်းရင်တော့ငကိုတိုင်းပဲဖြစ်သွားတယ်ဟုတ်ပြီအဲ့လောက်သိရင်မဆိုဘူးနော်သူဆက်သွားရအောင်ဒီထက် lesson လေးကိုသွားအောင် number format number formatting မှာ number formats ဆိုတဲ့ဟာလေးခုနတို့လုပ်ခဲ့တဲ့ဟာ number format လို့ပြောလို့ရတယ်နော်ပြီးသွားတဲ့အထဲမှာပြီးသွားတဲ့အခါမှာတို့ accounting number style ဆိုတော့ကနော် accounting ဆိုတဲ့ဟာလေးတစ်ခုပါသွားတယ် percent style comma style decimal style အဲ့ဒါလေးလေ့လာပါအောင်နော်ဟုတ်ပြီဒီမှာဘာထူးခြားလဲကိုယ့်ရဲ့ worksheet ထဲမှာကိုရိုက်တဲ့ number ကိုဘယ်လိုပုံစံမျိုးပေါ်စေချင်လဲဆိုပြီးတော့ခုန number star တွေလိုက်ပြောင်းပြီးတော့တို့လုပ်ပေးလို့ရတယ်နော်ဟာလားအဲ့ထဲမှာ currency ထည့်မလား currency ကိုလည်းဒေါ်လာတင်ရတာထည့်မလားယူရိုတင်ရတာထည့်မလားနော်ရာခိုင်နှုန်းတင်ရတာထည့်မလား comma style ထည့်မလားစသဖြင့်တို့လိုက်ပြောင်းပေးလို့ရတယ်နော်ဟာလားဒီမှာပဲကြည့်လိုက် general format ဆိုရင်ဒီပုံစံမျိုးနော်ဟာလားတသမတွေမပါဘူး number format ဆိုရင်တသမအနောက်မှာ3 4 နှလုံးနဲ့ accounting format ဆိုရင်သူက3 လုံးတွဲ comma လေးနဲ့ခြားပေးတယ်ပြီးသွားတဲ့အခါမှာဒေါ်လာတင်ရတာပါမယ်တသမ3 3ပါမယ် currency format နဲ့ accounting format နည်းနည်းဆင်တယ်ဘာပဲကွာသွားလဲ accounting မှာဒေါ်လာတင်ရတာကနည်းနည်းလှမ်းနေတယ်နော် currency format ကဒေါ်လာတင်ရတာနဲ့ကိန်းနဲ့ဘေးတိုက်ကက်ရက်လေးဖြစ်နေတယ် commerce style ကြတော့ comma တင်ရတာလေးနဲ့ပေါ့နော် comma ဆို3 လုံးတွဲ comma လေးထည့်ပြီးကဲတော့သဘောပေါက်ရင်တော့မဆိုးဘူးနော်ဆက်သွားရအောင် accounting number style ဟုတ်ပြီတို့ format name ဆိုတဲ့ file လေးကို download လုပ်ရအောင်ဟုတ်ပြီရလာပြီ format name ဆိုတဲ့အားလေးကိုဖွင့်နေပါတယ်ပြီးရင် enable editing နော်သူခိုင်းတဲ့အားလေးလုပ်ရအောင်ဘာလို့ခိုင်းလဲ B10 ကနေ F10 ကို select လုပ်ပါတဲ့ပြီးလို့ရှိရင် home ကိုသွားပြီးတော့ accounting number ဖြစ်ပြောင်းလိုက်ပါတဲ့နော် B10 ကနေ B10 ဆိုတော့ကနားမှာလဲဒီမှာနော်အောက်ဆုံးမှာ F10 ဆိုတော့ဒီထိဟုတ်ပြီအဲ့တော့ select လုပ်ပြီးတော့ accounting star ကိုပြောင်းပေးပါဒီမှာ example လေးပေးထားတယ်နော်1565နေ့တသမ3 3အရှင်းမှာဒေါ်လာတင်ရတာလေးဟုတ်ပြီသူဘာလို့ပေးလိုက်လဲ accounting star လေးပြောင်းပေးလိုက်တယ်ဒေါ်လာလေးပါပဲเนาะ select လုပ်တယ်ပြီးတော့ number ဆိုတဲ့ group ထဲမှာဒီမှာ number star ထဲက accounting ကိုရွေးလိုက်အဲ့ဒါပြီးသွားပြီဟုတ်လားတစ်ချက်တေချာအောင်ပြန်လုပ်ရအောင် accounting number format ဆိုတော့ဟုတ်ပါเนาะဟုတ်ပြီ next ဆိုသွားရအောင် percent style လေเนาะရာခိုင်နှုန်း style လေးကိုတို့သုံးရအောင်ဘယ်ထဲမှာရှိလဲအဲ့တော့သူရဲ့ဒီထဲမှာ percent ဆိုတဲ့ဟာလေး percent of total ဆိုတဲ့ဟာလေးရှိမယ်နော်တူလားတော့မသိဘူးနော် G5 to G9 ကို select လုပ်ပါတဲ့ G5 to G9 ဆိုတော့ဟုတ်ပါနော်အခုလောလောဆယ် decimal style ဖြစ်နေတဲ့တသမတင်ရလေးဖြစ်နေတယ်နော်ဒါနဲ့စာပြောပြီးလားတသမ9နဲ့ပါရာခိုင်နှုန်းနဲ့တော့တူတယ်50ရာခိုင်နှုန်းနဲ့တော့တူတယ်နော်တသမ1ဆိုရင်10ရာခိုင်နှုန်း1ဆိုရင်100ရာခိုင်နှုန်းနော်အဲ့ဒါနဲ့တော့တူတယ်နော်တသမ2 5ဆိုရင်25ရာခိုင်နှုန်းနဲ့တူတယ်
error already Tiama today. Obi do Tanama Pip Yamas in Dali Nilea, no percent style, Damo detail percentage really, no Nilea, Papi Valley. Ala Tonya Tanma Tikon near Baba, the Robert Valley, second Tanama Nit Tonya Yang and Yamatine. Okay, next we try our former style, then a bit is a little kindly. B5 Gani F90, B5 Gani F90. Who gain a blue you leap in it, number style in it, Alabasa don't know teaching any cell cellular like Magila. Numbers are born in it. You got name, Basa don't know, percentage rest I don't know. You got a clean, Basa don't know, accounting the rest I don't know. A Guga. Dialu Cello, number style Tonale, Aragu, Pabiang Homer style Pipiang kindly, Homer style to do Dalini Laya, Dalek Homer style, no? Hello. Ala, Damo Ditiani, Homa Zurali, Homa Zura Shila. Homa machine, Piani Shaluya de Piabium, Alma, more numbers format Ditema. Comma Shila COMA comma Madrid no comma Madrid okay as in the customer they do no yare qua damn it customer ne Meloda no Dali when they lay out commerce star when they like it but it was ala commerce side they were to a tolong with the duet be like it or do damn it up now can I go Thing and a tang and a sapien, don't know the bed with our catcher or do your Arapu, your minions and Jolia. No? Obi, comma style bitavi decimal places, Tatama Penania Tech in the lay, Aragule, to Tamabiluya. No? Tatamaniala, Ganiala, Taniala, Tatamania, Matechimula, sapien, to Tamabiluya, a good balo kindly. B5 Gani, F9 will look kindly, P. Talamania will show kindly, no? Ne cock show kindly. Kuna Kane Babe, B5 Gani F9, Talama near shorting as in the mark. Increase, decrease, no? Decrease are shorter, increase ga, do like that, and do shorting as in the mark the channel light. The long your ware, do an account kindly. Or they were Tatama Niam, Mapiachin, no? Tatama Mapiachin. Game the Piames ready. We do two generations no increase, no? Particularly, Talamatania, Nania, Tonia, Linia, Gania, Sati, no? You look at all in body belly. How we determine the sun or do change here, no? A la sun wine or do not shop the Yawa, no? All we add the door, the Langaro, Maduga Mau, show kind of this, or Piami show we are, not Nania. Tatama Loma Mataro Sure Nita, no? Gay raw Balu candy next to Toya, Saguna, the coup Alcoholi meeting, no? B10 through F10 with Salalo bar, Pilo Shin, commerce style Lome, B no decimal, B10 through F10, B10 Abamale. B10 adama F10 T go to balo kindly Tatama no decimal look kindly no decimal look kindly commerce type in down kindly being Tatama near a take kind of no do so the accounting style in commerce style bound in the comma living like Kuna dollars within the Piagame, being Tatama decrease, no? Tatama Matachim, upon it to wow, no? KLV, Rasu in Satoya, dear lesson PY Lam you review exercise. I'll be Dalelo Pialam, no? Chain I shini did it, no? I'll be X format nouns really.
ဟုတ်ပြီဒီမှာတစ်ချက်အရင်လာလိုက်မယ်နော်ခေါင်းစဉ်လေးရှိတယ် quarter 1 quarter 40 your total sales expand net sales average sales percent of total ပြီးတော့မှဒီကဒေတာလေးနော် northeast southeast central northwest southwest စသဖြင့်အဲ့တော့ဒီဟာကဘာဖြစ်နေလဲ general ဖြစ်နေတယ်နော်ဒီအပေါ်ကလည်း general တွေဖြစ်နေတယ်ဒီကကြဘာဖြစ်နေလဲ custom နဲ့နော် custom number star ဖြစ်နေတယ်ဒီဘက်ကျတော့ကောဘာဖြစ်နေလဲ percent ဖြစ်နေတယ်ဒီဘက်ကရော custom ပဲဖြစ်နေတယ်ဟုတ်ပြီဒါကတို့ဘာမှမလုပ်ခင်တစ်ချက်လေ့လာလိုက်တာnumber 2ကိုတော့ number 1ဖွင့်ခိုင်းတာပဲဆိုနော် comma star ပြောင်းခိုင်းတယ်ပြီးရင် decrease the decimal places to none တသမလုံးဝမထည့်ဘူးနော် B3 ကနေ E7 B3 ကနေ E7 ဆိုဒီထိပါပဲနော် B3 ကနေ E7 ကိုဘာလုပ်ခိုင်းလဲ comma star မေ့သွားပြီ comma star ပြီးရင်တသမနေရာမထည့်ဘူးเนาะအဲ့တော့ comma star ဆိုဒါလေးနှိပ်လိုက်တယ်မဆန်းတော့ဘူးပြီးရင်တသမ short မယ်နားဆိုရင်တော့ပြန်ဆန်းသွားတယ်တသမ3ည3ညကို short ပေးလိုက်တယ်ဆိုတော့ဆန်းသွားဟုတ်ပြီနံပါတ်2ကလာပဲနံပါတ်3 G3 ကနေ I1 comma star လုပ်မယ်ဟုတ်ပြီဒီမှာဘာဖြစ်သွားလဲ comma star ပြောင်းလိုက်တော့တဲ့ pound sign တွေเนาะ sharp sign တွေပေါ်လာတယ်เนาะအဲ့တော့ဘာလုပ်ခိုင်းလဲdecrease the number of decimal places to none နော်တသမနေရာတွေကို non အဖြစ်ပြောင်းရွှေ့ပေးပါ G3 to I8 G3 to I8 နော်အဲ့ဒါကိုတသမcomma star ကိုပြောင်းမယ်ဘာဖြစ်သွားလဲဒါတော့ဆန့်နေတယ်ကွာနော်ဆန့်နေတယ်ဒါပေမဲ့လည်းသူဟိုစားပေးလိုက် short ပေးလိုက်နော်တသမမထည့်ပြီးတော့အဲ့တော့တိတ်တော့ကြီးကျယ်မဟုတ်ပါဘူးเนาะ close our book without saving save မလုပ်ဖ ೇನೆ book ကိုပိတ်လိုက်ပါเนาะအဲ့တော့သူအဲ့ဒါလေးကိုနည်းနည်းပြင်လိုက်အောင်เนาะ without saving နေရာမှာ after saving လို့ပြောင်းafter saving it ပြောတော့ဆိုရင်ဒီသင်္ကန်းစာတော့မြန်တာပဲเนาะဟာလားပြီးပါမလားလို့เนาะမဆိုပြီးသွားတယ်เนาะပြီးသွားတယ်โอเคအဲ့ဒါဆိုရင်တော့ဒီကြည့်ပြီးတော့လုပ်ပြပါအောင်เนาะဒါ recording ကိုဒီမှာပဲရက်လိုက်မယ် Hello ဆရာ yes ပြောပါ အဲ့ဒါ open format num ဆိုတဲ့ဟာတမီးက